ရရလည်းညံ့နေတာဖွင့်ကငုံကတီးမပေးတော့ကောင်မလေးကကြောင်လေးကြောင်တော့ပြင်းနေတာဒိုးစစ်ဆိုတာရေးကြီးတယ်ဒိုးစစ်ကမှတ်တာမန်းလေးတို့တတ်ဂျေဂျေဘေဘောတူဘောဂျေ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 တမန်းလေးတို့ပြောင်းတို့ကပြောင်းတူဘောတူဘေတူဘောတူမောင်လမယ်တို့ကပြဘေတို့ဘေတာပြီးပေါင်းတူဒါမောင်လမယ်တို့လမ်းမတော်ဘူတာတို့ကြည့်လမ်းမတော်ဘူတာတို့ခါမကြဘူးဗျာဘူတာဘေးမှာမူးပြီးတော့ရမ်းနေတာမင်းကဟာဒီနေ့ညပြတ်တယ်မလို့ဘူးခင်ဗျငါကြီးလိုက်ပိတ်ခန်းနေရပါဘယ်လိုလုံးဟုတ်ခင်ဗျဒိုးမျိုးဆိုကျွန်တော်ပြောတယ်အေးဒိုးမျိုးလေပြတော့ဟိုမန်းလေးတို့ကတတ်ဂျေဂျေဘေတို့ဗျာဂျေရမတို့ကပြောင်းတူပေါ်တူဘေတူပေါ်တူအသွဲမောင်မယ်တို့ကပြဘေတို့ပြီးပေါင်းတူမောင်မယ်တို့လမ်းမတော်ဘူတာတို့ပါကလေးမလေးတွေနောက်လိုက်ပြန်လဲဟိုလူရမ်းလိုက်ဒီလူရမ်းလိုက်မင်းလားရှာရှည်တဲ့ကောင်ခံလေရှာရှည်တဲ့ကောင်ခံမောတာတော့ပြန်ပြောလားတိုးမျိုးဒီလက်ပြည့်စုံပြောတာမြန်လာပဲရဟိုဒီတိုင်းနားထောင်လို့ရပါလားကတော့အကြိုက်မနေပါနဲ့ရသုံးချက်တစ်ချက်ကပြန်စားမလို့ဟိုမလေးတို့ကတတ်ဂျေဂျေဘေတို့ဗျာဂျေဟိုရန်ကုန်တို့ကပြောင်းတူပေါ်တူဘေတူပေါ်တူမနိုင်တော့ဟိုမလေးတို့ကတတ်ဂျေဘေတို့ဗျာဂျေမလေးကိုပြန်လှည့်မသွားနဲ့ဟိုလည်းတို့ကပြောင်းတူပေါ်တူဘေပြတတ်ဂျေဒါမလေးတို့ပြောင်းတူပေါ်တူမလေးတို့ရန်ကုန်တို့မောင်လမြိုင်တို့ပြဘေတို့မန်းလေးမောင်လမြိုင်တို့လာမတော်ဘူးတော့ပြပါရထိုင်တော့ရိုက်မလို့တဖေးကြံလိုက်ပါရဝေးစံကလေးတုံးလေးရဲ့အရက်တလုံးပဲသေးလေလာမင်းကရင်လို့လားကကျင်လားကောင်းမော်အဲ့ဒီဒိုးစစ်အကြောင်းပြောရင်ကျွန်တော်သိကကျင်လားကကျင်လို့စိတ်ဝင်စားလို့မေးတာခင်ဗျလမ်းမတော်ပူတာဒိုးနဲ့လာတွေ့နေတော့ကပြီးရင်ငါဆိုပေးမယ်ပလုံးထောင်လေးနဲ့ဟုတ်ပါကျွန်တော်ကရတော့ခလေးကျွန်တော်ဟုတ်ပြီဟိုမြမကုံကြီးတွေကနော်ဘလူးကတက်လာပါပါလေပလုံးထောင်ဟေးပလုံးထောင်ပလုံးထောင်ပလုံးထောင်ဟေးသမီးလေးတယောက်အပြိုပေါက်ကျူရှင်เจ้าကိုရောက်ကျူရှင်เจ้าကအိမ်ကိုမပြန်အဖေပတ်လက်လံပလုံးထောင်ပလုံးထောင်ထောင်နွေမာတော့ထီဆောင်းမာတော့မီးဟေးနွေမာတော့ထီဆောင်းမာတော့မီးမိုးရီကြီးမှာပလုံးထောင်ပလုံးထောင်ဟေးပလုံးထောင်မြစ်တာပြက်ချင်းလားနှလုံးသွေးမှာကြောက်ကနဖူးအောက်မှာပါဇက်နဖူးအောက်ပါပါဇက်သူ့မိမမှာပလုံးထောင်သူမလုံးထောင်ဟေးပလုံးထောင်ဟေးပလုံးထောင်နဖူးအောက်မှာမျက်စိပါဇက်အောက်မှာမဲစိနဖူးအောက်မှာမျက်စိပါဇက်အောက်မှာမဲစိမိုးရီကြီးမှာပလုံးထောင်ပလုံးထောင်ဟေးတော်လာပြီပလုံးထောင်ဟေးပလုံးထောင်အချိုးမှာတော့ထညက်အရွက်မှာတော့လက်ဖက်ဟေးအသီးမှာတော့တရက်သူ့အိမ်မှာဟာကျက်ပလုံးထောင်မရိုင်းတာကျွန်တော်မေးမကိုကြက်တယ်အစကကျွန်တော်အကဲခတ်မိတယ်ခမရအားနာလို့မမေးတာဟာဒါတိုင်းမမရဘူးစိုက်ကသမားတွေစုံစမ်းရင်ရတယ်ဟုတ်ပါဟုတ်လား